하롱아, 단디르 비마, 빈디르 바시, 에디비인디야, 단두비 다리에 뭐, 맨젠디양 아바네니, 어쩌드레, 드니르, 뚜단비네, 롱, 위레 도우지레가, 모시아 데어야라비. 시, 민지, 민디디 마시레, 띠디웬 바람야오 비바. 데야부둘레, 모도나데마니레, 모시아 데어피데. 시, 민지, 민디디 마시레, 띠디웬 바람야오 비바. 대리 위에 바람냐가 티단비에 일어나다 봐야지. 아, 빌루미야부. 딜리진에서 쉬무이리고 유바. 에리칭아 사비. 비엔지레, 사가 빌루미야로 피도알리라래. 에리단비마, 돈자스레, 룽엘리디아레 니타네. 두아, 퓨신 유다비, 러구레 조자레. 두마 미디어 베시로라죠. 담미니아 뉴딜리만이 단자래. 헤 돈자. 빈지드린 자비비라. 나마 러디 미안이래서로 배만도 안 하고. 바드린만 못잠이 봐우. 아우 나 뼈뼈매. 모던나이데만이래 모세야. 비단제르나고 다나. 마빌로서비로 비인이 스가별로미야. 러라이데. 빈이에 스간별로미야레 위나고 뼈깅야 구다비나네루 빈드미러네 케미알레타비메레 에이가마 돈자가 촌몰라바레 빈드미러리에 면나고 미야비 시긴진나제리 위나미러레 에라네 나노고 도와라이데 민지 신의 사감을 변하네 위나고 저녁 뼈깅한 구다 위바메 저녁구 칭코니야 비바 돈자가 알루 뼈라도 민지가 강구 니뼈비 더버두 장구 뼈라리라래 뭐 돈나 이래마 뭐 선이 시대 세빈이 시대 룽아 자부래 뭐 돈나 대우 도와비 빈지도 세빈 샤마베 돈자래 뭐 돈나 이래구 도와부 소매제 차라리라래 나든 있는데마 돈자 모더나 이래우 털어가래. 히 강리 왜도아무루도. 아, 대변이가 사가비어댔다라. 히 호텔리. 디도 오지가 두산에 모변자리네 비네니데 도지베. 마 사가비어댔다 마산마우. 다네 민가 왜도아무루래. 저놈아, 비행기에 가면 변하네, 우리나고. 뼈띵양, 뼈띵양 구다 비보드. 에라, 세빈 야말로, 돈나지대고 털라게다바. 예, 비행기가 두루 광지수라, 낙리디 뼈롱아, 디비비. 이 도이래고 도아예, 사자예야 드리시볼루래. 디니아가니, 시구사 도아예. 맘메이스, 반디비행기고 민트일라이메. 밀루 아다시, 아예 매수이리고 뼈뼈비 군이 다운하네 다네 멘디로도 쿨라 멜로야마라 이 멘디진아 시 멜리 아텐 디벤지네 호 우웨지만 시니레 반디벤지야 블루 로비 마자 마미야베네 매수이리 펫도하다레 어 야가 멘메데네 메고메 마루가 구체이마로 렘메샤오나이마 도와나이자구 다비메 시봉 카데 뜨냐마로 모 빈냐리네 삐내니데 디돈나지데마 마들로 니시 빈지리가 또알라로 야자데 다비메 시르쿠로 시자데 디도에 도자고 조비 루리니데 니야오로 또아바인고 미시부 비로 네네 아요 마덕인 꾸니야고 변자데 꾸니야고 뭐 변게이 에디 양니데 니야마베 난자비 디자데 아구로 신비한 비대도 제주 때마에 대변지 대변지네 매주 비하라 롱원명바래 저녁고 기사권 비바오
ဒီမှာကောင်းလေးငါ့ကိုမြင်လို့ကြောက်နေတယ်လားအတင်ကြရလဲစကားပြောတတ်တာပဲလားဒီတော့ကမော်တော်ဆိုတာမိမမသိပဲဒီတော့တွေကတတော်ဝါတွေနဲ့တပင်းတွေကအစစကားပြောလို့ရတယ်မော်တော်ဆိုတာတော့ကျွန်တော်သိပါတယ်ဒါပေမဲ့တပင်းတွေနဲ့လိမ့်စက်နဲ့စကားပြောတာထူးစက်နေလို့ပါ ငါကတကယ်တော့ကြားရကောင်မဟုတ်ဘူးငါကမော်ဆရာတယောက်ပါဟင်ဒါဆိုတော့ဘီရင်ရစကားပြောလို့မရအောင်လုပ်လိုက်တာအသင်လားဟုတ်မဟုတ်ဘူးငါကအကျဉ်းဆိုတဲ့မော်ဆရာမဟုတ်ဘူးအဲ့ဒီမော်ဆရာနဲ့ငါကဆရာတယောက်တည်းမှာပညာသင်ခဲ့တဲ့ဆရာတူညီအကိုတွေပါဒီနေ့မှာမသိခင်ငါတောင်းမရေွက်တယ်ကို အတွင်ပြောင်းစီးရသေးပြီသူကငါ့ကိုကျင်းစာတိုက်လိုက်တာတသက်လုံးကြာဖြစ်သူလုခဲ့တာသူ့ထက်ငါကပညာသာပဲအခုချိန်မှာတော့ငါကဘာမှပြန်လို့လို့မရဘူးသူတိုက်တာတဲ့ကျင်းစာပြတ်တဲ့ဒီနေ့မှာပဲလူအဖြစ်ပြောင်းပြီးငါရဲ့အမော်စွမ်းလေးကိုပြန်ရမှာဒါနဲ့မင်းနာမည်ကဘယ်လိုခေါ်လဲကျွန်တော်နာမည်ကတွန်ကြာလို့ခေါ်ပါတယ်အတင်ကြာကြီးအတင်ကြာကြီးရဲ့နာမည်ကရော မနမေကမော်ဆရာဝူကြီးပါဒါနဲ့ဘယ်လိုလုံးမှကျင်စာပြတ်မှလည်းအတင်ကြာကြီးဟိုဝင်တဲ့နေ့မှာ20ရေကိုတောက်ပြီးတယောက်ယောက်ကနေ့တစ်ထောင်ကြာပါနဲ့ငါ့ကိုရိုက်ပြီးတော့ကျင်စာပြည့်သေးလို့ပြောလိုက်ရင်လူပြန်ဖြစ်သွားလိမ့်မယ်ငါ့ကိုကူညီမယ်ဆိုရင်မင်းကိုလည်းငါကူညီမယ်မင်းကဘီရင်အတွက်လာခဲ့တဲ့ဆိုတာငါ့ကလေးတွေပြောလို့ငါသိပြီပြီ အတင်းကိုကျွန်တော်ကူညီပါမယ်ဒါပေမဲ့20ရေနဲ့နေ့တောင်ကြာပန်းဗမာရမှာလဲအဲ့အတွက်မပူနဲ့ဒီတော့ရဲ့အလယ်မှာ20ချောင်းလို့ခေါ်တဲ့စမ်းချောင်းတစ်ခုရှိတယ်အဲ့ဒီမှာစီးစင်းနေတဲ့ရေတွေကအများအားအစွမ်းရှိနေတာတော့မဟုတ်ဘူးမော်ဝင်တဲ့တနေ့မှအစွမ်းအာနေတင်ရှိတာကျန်တဲ့နေ့တွေမှာတောက်ရင်တော့အစွမ်းမရှိဘူးဒီနေ့တောင်ကြာပန်းကအဲ့စမ်းချောင်းမှာပဲရှိတယ် ဒါဆိုမော်ဝင်တဲ့နေ့ရပြောလဲဗျမော်ဝင်တဲ့နေ့ရမော်ဝင်တဲ့နေ့ရဖို့တည့်ရပဲလို့တော့တယ်မော်ဝင်တဲ့နေ့ဆိုတာဘာလို့ခေါ်တာလဲဗျပြောပြလေးရမလားစီပေါင်းခါတဲ့ညဆိုတာမင်းသိတယ်မလားလူကြီးတွေပြောပြလို့ကျွန်တော်သိပါတယ်အဲ့ဒီစီပေါင်းခါတဲ့ညမှာစီးပင်တွေကစီပေါင်းခါကြတယ်ဒါပေမဲ့20ချောင်းကရည်တွေကညမှာစီပေါင်းခါပြီး နဲ့မို့တော့တဲ့အခါနေအောင်ကြီးရဲ့အစွမ်းနေရပြီးတော့အစွမ်းထက်လာကြတယ်ဒါကြောင့်မို့မော်ဝင်တဲ့နေ့လို့ခေါ်လားအတင်ကြကြီးကသဘောထားပြေးသွားတယ်ဆိုတာကျွန်တော်နားလဲပါတယ်ငါ့ကိုလည်းသိပြီးတော့မြောက်မနေပါနဲ့ဟောငါတို့ခီးဆက်ကြရအောင် လူနဲ့ခီးဆက်လာလိုက်တာနောက်နေ့နဲ့လည်းရောက်နှစ်ဆင်းချောင်းကိုရောက်လာခဲ့တယ်ဆင်းချောင်းသားကိုရောက်တော့ကြာကြီးကစမ်းရည်ကိုတောက်လိုက်တယ်အဲ့ဒါနဲ့တွန်ကြလဲကြာဘန်းကိုရအောင်ခူးလိုက်တယ်ခူးလာတဲ့ကြာဘန်းနဲ့ကြာကြီးကိုရိုက်ပြီးကျင်းသားပြေသေးလို့တွန်ကြကပြောလိုက်တယ်အဲ့ဒီအချိန်မှာကြာကြီးကနေပြီးမော်ဆရာတယောက်အဖြစ်နဲ့အသွင်ပြောင်းသွားခဲ့တယ်ဒီလိုတင်ပါတယ်တွန်ကြ ကြပါတယ်ဗျာအခုလို့ကုညီရလို့ကျွန်တော်လည်းဝမ်းသာမိပါတယ်နင်းကကျင်းစာတော့ပြတ်သွားပြီကိုကျင်းစာပြတ်ပြီမဲ့ငါရှိနေသေးတယ်ဆိုတာသတိထားမိရလားငါကိုနှစ်နှစ်ဆက်လုံးလုံးကြားဖြစ်အောင်လုပ်ခဲ့တဲ့မင်းကိုဒီနေ့တော့သွေးကျွေးပြန်ဆက်ရမယ်အဲ့ဒီမှာရုံးမတဲ့မော်ဆရာကရှုံးနေပြီသူ့ရဲ့ခန္ဓာကိုယ်လည်းဒီဆုံးပြောက်ွက်သွားလိမ့်တော့တယ် အဲ့ဒီခါမှာမော်ဆရာဝူကြီးနဲ့တွန်ကြာတို့လည်းမော်ကြောက်ပြားကိုစီးပြီးနန်းတော်ကိုပြန်လာခဲ့တယ်။နန်းတော်ရောက်တော့ဘီရင်ကြီးကိုကြာပန်းနဲ့ရိုက်ပြီးကျင်းစာပြည့်သေးလို့ပြောလိုက်တော့ဘီရင်ကြီးလည်းစကားပြောလို့ရသွားတော့တယ်။မင်းကတတိရှိပြီးဂရီးတီတဲ့သူရဲ့ကောင်းပဲမင်းကိုငါသမီးနဲ့ပေးစားရမယ်။ဒီလိုနဲ့တွန်ကြာနဲ့မင်းသမီးလေးတို့ဟာအသက်သက်ဆုံးပေါင်းဖက်သွားလိမ့်တော့တယ်။